ဒီချိန်ချန်ထားတော့အမေကဆစ်ခွေးကြီးစောင်းကိုကျွန်တော်လုပ်ခဲ့တဲ့နေ့ရှင်းရှင်းလောက်ထင်တယ်ကျွန်တော်တခါရေးဖြစ်တယ်ရေးဖြစ်တော့စောင်းကတော့လုံးမထူဘူးပေါ့နော်ကျွန်တော်စောင်းရေးလေးနေတော့ခဏလေးပုံသွားတယ်ကိုလိုကစာဖတ်ပရိသတ်တွေကပေးခါမေးတယ်ဆရာဒီစောင်းထပ်ထုတ်ဖို့ရှိသလားဆိုတော့အဲ့ချိန်ကျွန်တော်အရင်အလုပ်များနေတဲ့ချိန်ကျွန်တော်ဒီဟောပေါ့ ဒေါက်တာပရိုဂရမ်လုပ်နေတဲ့အချိန်ဆိုတော့ဒီစတေရှင်ပိုင်းကအရင်လုပ်ရတဲ့ရှင်လို့ဘယ်မှမရေးဖြစ်ဘူးပေါ့။ဒါမှလို့2017မှာကျွန်တော်ပြင်ပြနေမှာတိုက်ပွဲပြန်ဖြစ်တာ။2017ဟိုကျွန်တော်ကဦးရင်နေတိုက်ပွဲတစ်ခါပြန်ဖြစ်တာ။တက်ခါမှာဘုရားရှင်ကကျွန်တော်ကိုစကားပြောတယ်။ဘာပြောလဲဆိုတော့ကျွန်တော်စိတ်ထဲမှာရေးဖြစ်မထင်သေးလို့စိတ်ကူးထားတဲ့ဒီစောင်းကိုတကယ်ရေးဖို့ စိတ်ကပူပြားရှိတာလေ။အခုစိတ်အားရှိတာတဲ့အကြောင်းကလည်းတခြားတော့မဟုတ်ပါဘူး။စစ်ပွဲတွေကပူပြီးတော့ပြင်းထန်လာမယ်တပါးကြီးမှာယေရှုဖျားပြောတဲ့နောက်ဆုံးလောကကရောက်လာတဲ့အခါမှာတနိုင်ငံနဲ့တနိုင်ငံတိုက်ပွဲတွေဖြစ်မယ်ဆိုတာလေးပြောတာ။ဆိုတော့ကျွန်တော်ယူချက်ကဘာလဲဆိုလို့ရှိရင်ဒီစာအုပ်ကိုယေချင်အားဖြင့်စာဖတ်ပရိသတ်တွေဟာလူသားတွေအပေါ်မှာဘုရားရှင် ခေတ်ကာလနဲ့ပတ်သက်ပြီးတော့ဘယ်လိုအစီအစဉ်ရှိသလဲဆိုတာကိုသိစေချင်တယ်ဆိုတော့ခေတ်ကာလနဲ့ပတ်သက်ပြီးဘုရားရှင်ကလူသားတွေအတွက်အချိန်စရာဒီလိုရှိပါတယ်ဆိုတာကိုဒီနေ့ဒီစာအုပ်မှာဖော်ပြပြီးစာဖတ်တော်သူတွေကနားလည်ဖို့အတွက်အရေးဝေချက်တစ်ခုပါပါတယ်လို့ဆိုတော့ကျွန်တော်တို့အသက်တာမှာဘုရားရှင်က ခေကာလာနဲ့နှုတ်ပတ်တော်တမန်တော်ဆိုတာကိုခွေးချပြီးနားလည်ဖို့အတွက်လိုလို့ရှိတယ်။ခေကာလာဟာဘုရားရှင်ရဲ့နှုတ်ပတ်တော်ပေါ်မှာပြီးပြီးသွားနေတဲ့ယံတရားဆက်ကြီးတစ်ခုနဲ့တူတယ်။ဆိုတော့တမန်တော်ဆိုတဲ့ဘုရားရဲ့နှုတ်ပတ်တော်နဲ့ခေကာလာဆိုတာဟာဘယ်လိုချိတ်ဆက်နေတယ်လဲ။ခေကာလာက ဘုရားရဲ့နှုတ်ပတ်တော်မှာပြီးပြီးတော့သွားနေတဲ့ယံတရားဖြစ်ခေကာလာကတမန်တော်ကခေကာလာကိုအမိပြုနေတာမဟုတ်နော်ပြောချင်တာကတော့ခေကာလာဒီဘယ်လိုပဲပြောင်းလဲသွားပါစေဘုရားရှင်ရဲ့နှုတ်တော်ထဲစကားဟာတည်မြဲတည်ရမယ်ဆိုတာကိုကျမ်းစာမှာပြောပါတယ်ဒါကြောင့်ဆာလ30မှာဘုရားရှင်ရဲ့ပြတန်းတော်မူချက်ဟာ ကာလအစီမြင့်တည်တယ်နော်ဘုရားရှင်ရဲ့အကြံအစီတွေဟာတားစီမြင့်ဆက်အဆုံးတိုင်တည်မယ်လို့ပြောပါတယ်ပြီးတော့ခရစ်တော်ယေရှုဘုရားပြောတယ်ကောင်းကင်နဲ့မြင်ကြီးမတည်တော့လဲငါစကားတည်မယ်လို့ပြောပါတယ်ဒါကြောင့်အမေကတော်စက်ပွဲဟာဘုရားရှင်ရဲ့နှုတ်ကပတ်တော်ပြည့်စုံလာချက်တစ်ခုဖြစ်မယ်ဆိုတာကိုဒီစာအုပ်ပေါ်မှာကျွန်တော်တက်တည်ထူထားပါတယ်လို့ဆိုတော့ဒီစာအုပ်မှာကျွန်တော်ဖတ်တဲ့အခါမှာ အချက်လေးချက်နေဖြစ်ချိန်ချက်ထားတဲ့အမေကိုစစ်ပွဲကြီးဟာတကယ်ဖြစ်လာမယ့်အကြောင်းကိုတက်တည်ထူထားတယ်။စာအုပ်အတိတ်ဘယ်လေးကစာအုပ်ခေါင်းစဉ်လေးကချိန်ချက်ထားတယ်လို့ပြောတယ်ချိန်ချက်ထားတော့အမေကိုစစ်ပွဲကျလို့ပမာစကားမှာပေါ့နော်ချိန်တာနဲ့ချိန်ချက်တာနဲ့နည်းနည်းကွာချိန်တယ်ဆိုရင်မဖြစ်လဲလွေးကောင်းလွေးနိုင်ချိန်ချက်ထားတယ်လို့ပြောရင်တော့မလွေးနိုင်တော့နော် အထိတ်တစ်ခုကိုတက်တဖက်စီမှာတေချာခံပြီးတော့တိတ်ပြီးတော့ထိလို့မရဘူးလားရပါတယ်ဒါပေမဲ့အတမန်ကရှန်တာလေးအဆိုင်အထိတ်လေးတစ်ခုထိပါစေလို့ဒီလိုလေဟုတ်လားအမှားပြီးလို့ရင်မထိနိုင်ဘူးလွေးသွားမှတေချာဒါပေမဲ့ဒီအမေကလုံးစစ်ပွဲကလွေးဆရာကြောင်းရှိအထိတ်တစ်ခုကိုတေချာလဲထိစေတဲ့အနေအထားမျိုးဘုရားရှင်ကိုယ်တိုင်ကဖြစ်စေမဲ့ စစ်ပွဲကြီးဖြစ်တယ်ဆိုတော့ဒီစောင်းမှာတည်တည်ထူထားပါတယ်။နံပါတ်1တက်တဲ့ရပါလေအမေဂရုံလွေပြင်းကြီးဒီနေ့ရှိနေတယ်။ဣသရေလနိုင်ငံရောက်ခဲ့ပြီးပါတယ်ရှိကောင်းရှိမယ်။နော်သွားချင်တယ်ပြီးပါတယ်ရှိကောင်းရှိမယ်။အဲဒီညာရောက်တဲ့ခါမှာဒီနေ့အမေဂရုံစစ်ပွဲဖြစ်မဲ့လွေပြင်းဟာအခုချိန်မှာအဆင်တင်နေတယ်ဣသရေလနိုင်ငံ။အဲဒါဟာမိုင်မောင်းနေစေရှင်မယ်လေးမှန်ချင်။အဲဒီညာမှာ တကယ်နောက်ဆုံးတော့ကမ္ဘာစစ်ပွဲကြီးဖြစ်တဲ့အမေဂရုံစစ်ပွဲကြီးဖြစ်တယ်။ဒီ1999မှာ
边的西部秋季的波利亚嘎哎你轮边为要被卡吗不如被杀杀把票的来说了迪尼亚哈那收到西部季屁股一样高的你要为了就标到了假设我地路标他了我地边的标他了不骗你所以迪尼亚哈这个系列的意思了我那么的这里出路亚嘞那么你干嘛嘞ဒီနေ့ကဘာကြီးအလုံးကမျောလင့်နေတဲ့ငင်းချိုင်းကျွန်တော်ပြန်မနိုင်ငံငင်းချိုင်းစကားပြောနေတဲ့ကြားပြီနော်ဖူးတိမငင်းချနိုင်သေးဘူးတိုင်းနိုင်ငံအသီးသီးကငင်းချိုင်းကိုလူချင်းတယ်ဒါပေမဲ့ငင်းချိုင်းလို့ပြောတဲ့တိုင်းနိုင်ငံကြီးရဲ့စည်ရဲ့အနေထားကိုကြည့်ပါအလုံးကအမှုမျိုးလက်နဲ့လူချင်းကြတဲ့နိုင်ငံကြီးပဲဖြစ်တယ်ယုံကြည်မရှိလိုက်တာပေါ့နော်ကျွန်တော်ဟိုတစ်ဖက်အားဖြင့်ပြောမယ်ဆိုရင်ငင်းချမ်းရေးကိုတကယ်လူချင်ပါတယ်ဆိုရင်ဘာကြောင့်အမှုမျိုးလက်နဲ့ရဖို့အတွက်အပြင်းအထန်အပေါ်သတိစူးစမ်းနေတာပဲဥပမာကျွန်တော်မြန်မာနိုင်ငံမှာပြည်လေအမှုမျိုးစက်ရုံတိဆောက်နေရဆိုတဲ့ကောလာဟာလစကားတွေထွက်လာတစ်ဖက်မှာငင်းချမ်းရေးစကားပြောတယ်အီရန်နိုင်ငံအမှုမျိုးလက်နဲ့ပိုင်ဆိုင်ဖို့အတွက်စူးစမ်းနေတယ်အစ္စရေးကဘယ်တော့မှဖွင့်ပြမှာမဟုတ်ဘူးလို့ကြေငြာထားတယ်အမေရိကန်ကဲ့သို့ရုရှားကဲ့သို့နိုင်ငံတွေငင်းချိုင်းရဲ့အရာပြောပါတယ်ဒါမဲ့သူတို့စီမှာရှိတဲ့အမှုမျိုးလက်နဲ့အားလုံးဖြတ်သိမ်းပါလားငင်းချိုင်းရဲ့လူချင်းတွေဆိုရင်လုံနိုင်လားမလုံနိုင်ဘူးဒါကြောင့်လက်နဲ့အစ်စ်ပြင်ဆင်ထားပြီးမှငင်းချိုင်းရဲ့စကားကိုပြောနေတဲ့အခြေအနေမှာရှိတယ်ဒါဆိုရင်ဘာလဲတကယ်ငင်းချိုင်းရဲ့အဆက်မှာကဘယ်သူပဲစောင့်ခြင်းနိုင်ပါလဲခရစ်တော်ယေရှုဘုရားဒုတိယအကြိမ်ကြွားလာတဲ့အခါမှာတကယ်စစ်မှန်တဲ့ငင်းချိုင်းရဲ့ကိုဒီမှာဖြစ်တယ်ဆိုတာကိုလောကတော်ချမ်းသာမှာပေါ်ပြထားတယ်။ Tawng the Antichrist. Antichrist ဟာတကယ်ဒီနေ့ရောက်လာမယ်။ကျွန်တော်ကြည့်ရဲ့ဟစ်တလာဟာမဆောင်ဒီခွေထဲမှာထင်ထားလဲဆိုတော့ဟစ်တလာကိုခေတ်သက်ကာလရှေ့ပြေး Antichrist အနေနဲ့ပုံခေါ်ထားတဲ့အနေတဘောပါ။သူရဲ့ပါတီနိုင်ငံရေးဖော်ပြပုံကိုကြည့်ပါအိမတအောင်ဝင်ဖြစ်အိမတအောင်ဝင်တော့နိုင်ငံကောင်းဆောင်ဖြစ်အိမတကြီးကျယ်တော့ကောင်းဆောင်ဖြစ်တယ်အာဏာရှင်ဖြစ်နောက်ဆုံးတော့နိုင်ငံရောက်တဲ့အခါမှာအန်တီခရစ်ဟာလည်းဒီလိုပဲစကားကိုကြီးမားစွာပြောတော့ဘုဖြစ်မယ်လို့ဒိုင်လာခန်းကြီးဆက်ပြန်လာပြောတယ်နော်ဒါတိကျခန်းကြီးခွန်းခန်းကြီးဆက်တော့သူတို့ဒီစာစာတွေကိုသူတို့ဖတ်တဲ့အခါမှာတွေ့ရဆိုတော့အန်တီခရစ်ဟာဒီနေ့ရှေ့ပြေနော်အဒီခရစ်ရှေ့ပြေခေါင်းဆောင်တွေအများကြီးပေါ့ဒီနေ့ဟိုကျွန်အင်တာနက်တွေမှာကျွန်တော်အချိန်ရရကြည့်တဲ့ခါမှာကမ္ဘာ့အိုဘားမားကိုပြင်လင်အဒီခရစ်ရှေ့ပြေဖြစ်တယ်လို့မှတ်တမ်းတင်ထားတယ်တွေ့ရပါတယ်ဆိုတော့ပြောချင်တာကဒီနေ့အဒီခရစ်ဟာတကယ်တချို့ကျမ်းတဲ့ပုဂ္ဂိုလ်များပါပြောလဲဆိုတော့ဒီချိန်မှာအန်တီခရစ်ဆန်ဟာမွေးဖွားယုံတာမကောက်လူငယ်အရွယ်လောက်ကောင်ရှိတော့ပြီလို့တုံ့တက်ချာဘေးကဘာမှာဘေးလူမျိုးလဲဘေးများမှာမွေးဖွားပြီးဘလောက်အရွယ်ရှိပြီလဲသိဒါပေမဲ့ကျန်းတဲ့ပုဂ္ဂိုလ်တွေရဲ့ခံမတုံ့တက်ချက်ကတော့မွေးနေပြီမွေးဖွားပြီးပြီလူငယ်အရွယ်လောက်ကောင်ရှိတော့ပြီလို့သူတို့ဒီချိန်ဒီချိန်မှာအန်တီခရစ်ဟာပေါ်လာလိမ့်မယ်ဒါဆိုရင်ဒီနေ့အန်တီခရစ်ပေါ်လာပြီနောက်ပိုင်းမှာဖြစ်မဲ့အချိန်စရာကိုနောက်ပါတော့ကြားစာမှာဖော်ပြထားတယ်ဒီကြောင်းရာကိုဒီစောင်းမှာလည်းကျွန်တော်ရေးသားထားပါတယ်လို့ဆိုတော့ဘုရားသခင်ရဲ့ခေတ်ကာလနဲ့ပတ်သက်တဲ့အချိန်စရာကိုကြည့်တဲ့အခါမှာ rapture ဆိုတဲ့ခြိဆောင်ခြင်းဖြစ်မယ်အတင်းတော်ကာလဒီချိန်မှာအတင်းတော်ကာလဖြစ်တယ်အတင်းတော်ကာလရဲ့နောက်တစ်ချက်ဖြစ်မဲ့အစီအစဉ်ကအတင်းတော်ကိုခြိဆောင်မယ်မျက်စိသမိတ်ဆက်သက်ပြတ်မှာယဉ်ကျေးသူများလောဘကနေယုံချင်းကြောက်ဝဲသွားမယ်ပထမကတော့ယုံကြည်ပြီးသေလွန်သောသူများရှင်များထားမြောက်မယ်မရှိမနှောင်းမှာရှင်လက်လက်သက်ရှင်နေတော့သူများရှင်လက်လက်ခြိဆောင်ခြင်းခံမယ်ကျွန်တော်တို့အယောက်စီခရစ်တော်ယေရှုဘုရားကိုမိမိကိုယ်တိုင်ပိုင်ရှင်ဖြင့်ယုံကြည်လက်ခံပြီးပြီဆိုလို့ရှိရင်စိတ်ချပါ rapture မှာပါမှာဖြစ်တယ်ဒို့တော်လည်းပဲတကယ်လို့မိတ်ဆွေသက်တာမှာယေရှုဘုရားကိုကယ်တင်ပိုင်ရှင်ဖြစ်မယုံကြည်နိုင်သေးဘူးလက်မခံနိုင်သေးဘူးအတိတရားနဲ့ပဲတည်နေတဲ့ဘာသာရေးတမန်ဖြစ်ရင်တော့ rapture မှာခြံခဲ့မှာတည်ရတယ်ကဘာကြီးမှာ
ကျန်ခဲ့တဲ့လူတွေကဘာကိုရင်ဆိုင်သွားမှာလဲဆိုလို့ရှိရင်အိမတန်ခက်ခဲဆုပ်ယုပ်တဲ့ဒေတာကြီးကာလခုနှစ်နှစ်ဆိုတာရှိတယ်။အဲ့ဒီခုနှစ်နှစ်ကာလကိုရင်ဆိုင်သွားမယ်။ပြီးတော့နှစ်ခွဲမှာအဲ့ဒီ ဒီအမေဂရိုစစ်ပွဲကပေါ့ဘေးချိန်မှာဖြစ်မှာလဲဘေးလာကြီးကာလခုနှစ်နှစ်ဆိုတဲ့အဲ့ဒီခုနှစ်နှစ်ရဲ့နောက်ဆုံးပိုင်းမှာဖြစ်မဲ့စစ်ပွဲကြီးဖြစ်နေဆိုတာကြားစာမှာအတည်နေပေါ်ပြထားတယ်ဆိုတော့ကျွန်တော်စောင့်ထားတဲ့အခါမှာဒီကြောင်းလေးကိုပို့ပြီးတော့နားလည်နေမှာဖြစ်တယ်ဘုရားသခင်ရဲ့ခြေဆက်နံပါတ်3အချက်ဘာလဲဆိုလို့ရှိရင်အစ္စရေလလူမျိုးများယေပြီးတော့ပြန်ဒီနိုင်ငံဝေး
ဂျူးလူမျိုးများဟာ ဣသရေလ ကိုပြန်လာ ပြန်လာပြီ ဆိုတဲ့ အသေးသေးကပါလဲ နိုင်ငံတစ်ခုအဖြစ် ရည်တည်ပြီ နောက်ဆုံးတော့ အမေရိကန်စစ်ပွဲမှာ အတိတ်က အရက် 4 မြေသားကနေ တိုက်ပွဲမှာ ပါဝင်ရင်ဆိုင်မဲ့ နိုင်ငံဟာ အဆင့်တက်နေပြီ ဆိုတဲ့ အသေးသေးဖြစ် ဘာကြောင့်လဲ ဒီ အမေရိကန်စစ်ပွဲမှာ အလေပေါ်ဟို အတိတ်က တိုက်ပွဲကိုရင်ဆိုင်မဲ့ တိုက်ခံရမယ် တိုင်းပြည်ဟာ ဣသရေလ နိုင်ငံဖြစ် ဒါပေမဲ့ ကျွန်တော်တည်တယ် ဣသရေလ နိုင်ငံဟာ ကမ္ဘာမှာ အာအတောင့်ပြင်းဆုံးနိုင်ငံတစ်ခုမှာရှိပေနေငံကတို့ပြောကြဘူးတိုက်ရေးတဲ့အစွမ်းအစကခွန်အားရှိဆိုတော့တိုက်ပွဲရဲ့အစီအစဉ်ကိုပြန်ပြီးကြည့်ရင်ဘဒုကရေးတိုက်ပါလေလို့ဆိုတဲ့အခါမှာအာရဗ်နိုင်ငံတွေကဣသရေလကိုအိမ်နံပါတ်1တိုက်ပြင်နံပါတ်2ရုရှားတိုက်နံပါတ်3ဥရောပနိုင်ငံတွေတိုက်မယ်နံပါတ်4ကဒီအရှေ့နိုင်ငံကနိုင်ငံသားတွေကအရှေ့နိုင်ငံကနိုင်ငံသားတွေကအရှေ့နိုင်ငံကတိုက်ပြီ
ဟုတ်ပြီနော်ဆိုတော့တေယုတ်ကဒီဘုရားမဲ့လူငယ်ဖြစ်တယ်ကျွန်တော်မြန်မာနိုင်ငံခရစ်ယာန်လူနေစုနေနေပဲဖြစ်တယ်ဗုဒ္ဓလူများစုနိုင်ငံဖြစ်တယ်အိန္ဒိယနိုင်ငံကအာလောဟဘုရားဖြစ်တယ်ဆိုတဲ့နိုင်ငံဖြစ်တယ်ဆိုတော့ဒီလူနိုင်ငံကြားထဲမှာကျွန်တော်မြန်မာနိုင်ငံရှိတော့တကယ်လို့နောက်ဆုံးတော့ကာလဒီအမေရိကန်စစ်ပွဲဖြစ်ပြီးဆိုလို့ရှိရင်တေယုတ်ဒီဘုရားနဲ့လာမှာလဲဆိ
အခုဆိုလို့ရှိရင်ကျွန်တော်ဗလာမင်းထင်တရားပြီးတယ်အဲ့ဒီတရားဗလာမင်းထင်တရားကတန်60ပဲခံတယ်အခုမြစ်ဆုံကတရားတစ်ခုသူတို့စောင့်နေပြီဖြစ်တယ်အဲ့ဒီမြစ်ဆုံမှာသူတို့စောက်ပြီးလောက်ပြီးလုခံနေဖြစ်နေပြီအဲ့ဒီတရားတန်30ရခံမဲ့တရားကိုသူတို့မြစ်ဆုံမှာစောက်နေပြီပြီးတော့ပြီးတော့ပဲဘောကဒီဟာတင်လိုက်ရမယ်ရှိတယ်လို့ကြားတယ်ဆိုတော့နောက်ဆုံးအဆက်ပေါ့ ဆိုတော့တန်း30ခန့်ခန့်နိုင်တဲ့တရားကြီးဒီဘာတွေ့ဖြစ်နေတယ်လဲစီးပွားလောကတစ်ခုအတွေ့အကြုံဟုတ်ဘူးစီးပွားအတွေ့အကြုံမဟုတ်ဘူးနောက်ဆုံးတော့ပေးတဲ့ကြီးကလာဒီအမေရိကန်စစ်ပွဲမှာဒီတရားတွေကတကယ်အရေးကြီးတယ်နော်စစ်ပွဲအတွေ့အကြုံပြုမယ်တရားတွေဖြစ်လာတယ်ဆိုတော့အိန္ဒိယတွေပေါင်းမယ်အိန္ဒိယတွေလက်စစ်နော်ဟိုအစ္စရေးတွေကို ဆိုတော့သူတို့တွေဖြတ်မယ်လို့ကျမ်းစာပြောတယ်။ဗျာဒိစာခန်းကြီး76ရောက်တဲ့အခါမှာယုခရမေဟာခဏလေးခါချောက်သွားတယ်။ဆိုတော့ဒီအကြောင်းအရာတွေတကယ်ဖြစ်လာမယ်ဆိုတော့ဒီကယုခရမေဟာတကယ်ခါချောက်သွားနိုင်သလားခါချောက်သွားနိုင်တယ်။တမိုင်းမှာတက်တယ်ရှိ။ဟောဆိုတော့တကယ်ပဲစစ်ပွဲဖြစ်တဲ့အခါမှာဒီအကြောင်းအရာတွေဖြစ်မယ်ဆိုတော့ဒီရ။ဆိုတော့နံပါတ်၄အချက်ကပါတယ်။နံပါတ်၄အချက်ကတော့စိုးစိုးပ
တော့ကောင်းကင်ဘုရားကိုဖြစ်စေလို့ပြောရင်မဖြစ်လာပဲကောင်းကင်ဘုရားတကယ်ဖြစ်လာ။ဒါဆိုရင်
Now, so look, Allah. I may not say what you may look. Yes, and build a comma. But please, yeah, John. Machine, who's the whole picture? That's why, did he? The Mardi Asura body. The Mardi Asura, Piashi, and no good rest. No good or Jansama. They have hope, yeah. Check Aloha, the Mardi Aki. Did the Mardi Aya, the Bodia body. General Louis, who Yungi, let conversation at any Piashing and get her. General Luga, Yung Dole, me Yung Dole, Piashi. May Marrow, the Madia, no daughter's Akira. Roma Tajito and Gedone Lima, no. Genoru, me Yongi, Rose of Piatti, and this arm, get one and Wulu go. Genoru, me Yongi, Lo, Piashi, a chance, get one such on she. The near red chance to love General Hobio and Louis Mio. The Chenoa, no ega, Papa Mijigo, Piashing, a year long be male of Hoya Kama, me Yong the Louis. The near. ကျွန်တော်တို့ကရက်ချာဆိုတာတကယ်ရှိမယ်လို့ပြောရင်လူတွေကမယုံ။ဤကြတယ်။တမိုင်းမှာမဖြစ်သေးတဲ့အရာ။ဘာကြောင့်ဖြစ်နေ?နောက်ရက်လက်ထက်တော့ကမယုံဘူး။ဒီနေ့လောကသားတွေကမယုံပဲရှိတယ်။ဒါမဲ့တမန်တရားရဲ့အသေးပေဟာပါလဲ။တမန်တရားရဲ့အသေးပေကကျွန်တော်တို့ယုံတော်လဲမယုံတော်လဲ။ဘုရားရှင်ရဲ့နှုတ်တော်ထက်တကယ်ဖြစ်လာမယ်။ဒါတော့ရက်ချာကျွန်တော်တို့မယုံတော်လဲဖြစ်လား။ဘေးတန်းကြီးကာလ ဘယ်လိုရချာကျွန်တော်တို့မယုံတော်လည်းဖြစ်လားဘေးတန်းကြီးကာလမယုံတော်လည်းဖြစ်လာမယ်နောက်ဆုံးတော့အမေလုံးစစ်ပွဲကြီးကျွန်တော်တို့ယုံတော်လည်းမယုံတော်လည်းဖြစ်လာမှာကားတဲ့ပေါ်မှာယေရှုအသေးခံပြီးလူသားတွေအားလုံးအတွက်အသေးခံပြီးပြီဆိုတဲ့တမန်တော်ဆရာကိုယုံတော်သူဟာယုံတဲ့အတိုင်းကယ်တင်ခြင်းထာဝရတရားအာမင်အာမင်မယုံတော်သူဟာမယုံတဲ့အတိုင်းမှာဖြစ်မယ်ကယ်တင်ခြင်းမရဘူးပေါ့ထာဝရတဲ့မရဘူးပ
loka ma nga ko lekkhan daw lu ko kaung kin ne nga thame lo ye chin ma nga lekkhan me lo pyo le loka ma nga ko yin pe lo tu nga ko lek ma khan daw lu ko kaung kin ne nga thame lo chin ma nga lek ma khan tu yin pe ti lu ko nga a le ma ti bu lo a pyet pyo me de khit daw phaya myan na thaw da mae yu ji lo tu ko ja lo a yauk si ye na me ko na me ne ti de de a yauk si ko chano lo ye sapi mya ko pi a ye a twet a ti cha yi twet tha mi lo chano lo ko ti de phaya ke ဒီမှာကောင်းမြတ်တဲ့တရားဖြစ်တယ်။ဒါဆိုကျွန်တော်တို့အပိုင်းမှာတမန်တော်ရဲ့အသေးပေဟာပါတယ်။တမန်တော်ရဲ့အသေးပေဒီတရားရှင်ဖော်ပြပြီးပြောင်းလဲเสียအကြောင်းရှိတော့ခိခါကပြောင်းလဲသွားတော့လေပဲမပြောင်းလဲတော့ဘုရားရှင်ရဲ့တမန်တော်ဘုရားမပြောင်းလဲတော့ဘုရားတခင်အကြံစီဖြစ်တယ်ဆိုတာကိုနားလည်ပြီးတော့ဒီနေ့အပြစ်သားကျွန်တော်တို့ကဘုရားရှင်ရဲ့ဖွင့်တော်ဖွင့်ပြတော်မူတဲ့တမန်တော်ကိုနားလည်ပြီ
ဒီစာကိုကျွန်တော်မဖတ်သေးတဲ့ညီကောင်များကိုကျွန်တော်တို့ဒီဖတ်ပြီးလို့ရှိရင်အလုပ်နဲ့ဝေခပေးလိုက်ပါဝေစာတစ်ခုကဲလို့အသုံးချလိုက်ရအောင်ဒါကျွန်တော်တို့ရဲ့အေးဝင်ကလေးလုပ်ငန်းတစ်ခုအနေနဲ့ဒီစာကိုဝေဖတ်ရအောင်လို့မိတ်ဆက်ပေးတာဖြစ်ပါတယ်ရောင်းတာဝေတာအေးကောင်မဟုတ်ဆရာချင်းကစာအုပ်လို့ဘလော့နဲ့တာဝန်ဖြစ်နေတော့ဒီဘလော့ဒီရောင်းနေတော့မသိဘူးဆိုတော့ရည်ရွယ်ချက်
ဆိုတော့စာအုပ်ရဲ့နောက်ဆုံးပိုင်းမှာကျွန်တော်လစ်စင်ခံလစ်ချင်းခံတစ်ခုထည့်ထားတယ်เนาะစာဖတ်တော်သူဟာအမေလိုစစ်ပွဲမှာပါဝင်မဲ့လူလားအမေလိုစစ်ပွဲမှာမပါပဲရှောင်လွဲเนาะလူမြောက်တော့ဖြစ်မလားဆိုတာလေလစ်ချင်းခံလို့ပေါ့နောက်ဆုံးမှာထည့်ထားပါတယ်အဲ့ဒါလေးလုံလိုက်တော့ကိုယ်ပြည်လူရေးဆိုတာကိုအပြည့်လေးပေါ်လာနိုင်မယ်ဆိုတာကိုလည်းပြောချင်ပါတယ်ရောက်စီပေါ်ပြချင်းကိုကြည့်